มาดูปริตเนี่ยอารมณ์เหมือนลาบก็มีเสียงกูมีกุญแจสีสันการในจูซูไลปาร์เรกเนี่ยที่คืนมาสูรุษเนาะคลีดเงี้ยมีเงี้ยสิงกระเดกันในมาไรเบรนพูดมีตัวเดพอตัวนี้เป็นยานตะคุบพิเดชิจีระนี่เป็นยานในประเทศพิโรยันปาพิโรเดเป็นยานส่วนบุญขนาดจังกูปริตเนี่ยชูซาจายามาพิปาร์เรปริตเนี่ยอารมณ์เหมือนสั่นและชูซาจีบังเนี่ยชีชีดามีมากันในจีนปาปิโลเต้คลิงเอรุเย่ในลาวดาพูดมีมุกันในตัวเองโอ้หน้าตะคุโลแบมยามยาตงชาในเซโบมีเราเหมียวปีเดอซีเซนพีเต้ชีชีดาปัญญาเย่นิสเนเนปัตตาบีส่วนหนุ่มเวอคานาโกยังคงอยู่พีแลนบอมาติชีเดโนโวเดฮอเตลมาจีนปาปิโลเคบาร์เดแคนาซาดินเจมาโรชิจิดาเนมาเย่ Chief Executive Officer อูพโยเวลามาชิจิดานิสเนเนปัตตาบีเชิญเลนเปียวจาเกบาร์เดชิจิดานิสเนฮาโซเย่คลิงเอรุเย่อองนองมังกันซวาพ่วนเปียวลาอองนีแลนกาวมะซวาเนตินจาเปเนดาဖြစ်ပါတယ်คลิงเอเมียวอะแต6ลากาเนอะแต6နှစ်6ลาပြည့်တဲ့အထိတက်ရောက်တည်ယူနိုင်ပါတယ်ชีชีราปัญญาเยสนิโกမြန်မာနိုင်ငံမှာတင်းနှန်းဖွင့်လှစ်ခြင်းနဲ့ပတ်သက်ပြီးတီလိုသမျှအတွက်အခုလိုပဲမေးမြန်းပြီးခဲ့ပါတယ်ခင်ဗျာအခုမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါအခုတို့အနေနဲ့ပေါ့နော်ဒီရှိချီတာနိပညာကိုမြန်မာနိုင်ငံမှာစတင်ပြီးတော့မိတ်ဆက်ပေးပြခဲ့တဲ့ခြင်းနဲ့ပတ်သက်ပြီးပြောကြားပေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့မိတ်ဆက်ပေးဖြစ်တယ်ဆိုတာကလေဒီနိစနစ်ကတော့ကဘာမှာထင်ရှားကြော်ကြားနေတာတော့ကြာပါပြီကျွန်တော်တို့အခုမြန်မာနိုင်ငံမှာလည်းမြန်မာနိုင်ငံကဟိုကလေးငယ်တွေကိုဟိုဉာဏ်ပညာဖွင့်ပြအောင်တခါဟိုကျွန်တော်တက်တဲ့နှလုံးသားပိုင်ရှင်လေးဖြစ်အောင်ဒီလိုရည်ရွယ်ချက်နဲ့ကျွန်တော်တို့ကဒီဟာကိုမိတ်ဆက်ပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါကိုအခုတို့ပေါ့နော်ဒီဂျပန်နိုင်ငံကနေမဆရာဆရာမတွေကလာရောက်ပြီးတော့ဒီနိပညာကိုမိတ်ဆက်ပေးတဲ့အခါမှာပဲအချက်တွေကိုသဘောကျနှစ်သက်ပြီးတော့ရွေးချယ်ပြခဲ့လဲဆိုတာလည်းပြောကြပေးပါဦးခင်ဗျဟုတ်ကဲ့အဲ့ဒီဟာကတော့အဓိကကတော့ကျွန်တော်တို့ဒီကျွန်တော်တို့ online နေမှာလည်းရှာကြည့်လို့ရတာ哦အဲ့မှာသူတို့ကလေးတွေဒီနိစနစ်ကိုသင်ကြားပြီးတဲ့အချိန်မှာဖြစ်လာတဲ့အရေးအသွေးတွေကိုပိုင်းအရေးအသွေးတွေပေါ့နော်တယောက်ချင်းဖြစ်လာတဲ့အရေးအသွေးတွေကိုမြင်တဲ့အခါကျတော့ကျွန်တော်တို့သိသဘောကျတယ်ဟာကျွန်တော်မှလည်းတားရှိတော့ကိုတားကိုလည်းဒီလိုမျိုးထားကျင်တယ်ပေါ့နော်ပြီးတော့တခြားနီးစပ်ရတငယ်ချင်းတွေလည်းဒီလိုမျိုးသားသမီးတွေကိုထားကျင်နေဆိုတော့ကျွန်တော်တို့ဒါလေးကိုလုပ်မယ်ဆိုပြီးရည်ရွယ်ပြီးတည်ထောင်ပြစ်ခဲ့တာပါဟုတ်ဟုတ်ကဲ့ပါ Red Rainland နေတဲ့အများကြီးရှိတဲ့နေရာမှာကိုတို့နေနဲ့ပေါ့နော်ဒီရှိချီတဲ့နီးပညာပေါ့အခုရသုံးသက်ချက်ကိုလည်းကြားသိချင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်သိရှိသလောက်ပေါ့နော်ကျွန်တော်တို့ရှိချီတဲ့နီးစနစ်ကပထမဦးဆုံးပေါ်တဲ့right brain school ပါအခုချိန်ဆိုရင်တော့ကျွန်တော်တို့က right brain တော့မခေါ်တော့ပါဘူးဟို brain တစ်ဖက်လုံးကိုမျှအောင်လုပ်တယ်ဆိုတော့ whole brain school လို့တော့ကျွန်တော်တို့ကပြောတဲ့အနေအထားရှိနေပါတယ်ခင်ဗျလွန်ခဲ့တဲ့နှစ်ပေါင်း30ကျော်40နီးပါးရဲ့စာထားတာဆိုတော့လေဂျပန်မှာဟုတ်ကဲ့ Okay ပါအခုတို့အနေနဲ့ဒီသင်ကြားပို့ချပေးမယ့်ဆရာဆရာမတွေကိုဘယ်လိုပုံစံအနေနဲ့ training တွေပြုလုပ်ပေးထားရဲဆိုတာပြီးတော့လာရောက်ပြီးတော့သိရှိချင်သူတွေအတွက်မေးမြန်းချင်သူတွေအတွက်ဘယ်လိုပုံစံနဲ့စုံစမ်းသိရှိနိုင်မလဲဆိုတာကိုလည်းပြောကြားပေးပါဦးခင်ဗျကျွန်တော်တို့ဒီမှာဆီယမတွေအားလုံးကကျွန်တော်တို့ဂျပန်နိုင်ငံကဒီရှိချီတဲ့ institute မှာတွားပြီးတက်ရောက်ရပါတယ်ပြီးတော့မှသူတို့ပေးတဲ့ certificate ကိုရတော့မှ certify ဖြစ်ပြီးဆိုတော့မှဒီပညာကိုသင်ကြားခွင့်ရှိပါတယ်တကယ်လို့ကျွန်တော်တို့ ਨੇ ဆက်သွယ်မယ်ဆိုရင်တော့ကျွန်တော်တို့က Novotel Yangon Max 3ဟွာမှာဖွင့်လှစ်ထားပါတယ်ကျွန်တော်တို့ရှိချီတဲ့ center လေးကိုဟုတ်ကဲ့ပါကိုအာဒီကနေ့အခမ်းအနားနဲ့ပတ်သက်ပြီးအခုနေနဲ့ပရိသတ်တွေကိုထပ်မံပြီးပြောပြချင်တဲ့စကားလက်ဆောင်တွေ information တွေရှိရင်လည်းကြားသိပြသေးကိုအော်ဟုတ်ကဲ့ဟိုမိမတွေကိုလေကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီဟာလေးကတကယ်ကိုမိဘတွေအတွက်အကျိုးများစေမဲ့သင်တန်းကျောင်းလေးပါလာရောက်စုံစမ်းကြည့်ပါမေးမြန်းကြည့်ပါမတက်ဘူးဆိုရင်တော့မှကျွန်တော်တို့ information တချို့ share ပေးလို့ရပါတယ်လာပြီးတော့နီးနာလေးတွေယူလို့ရပါတယ်ကျွန်တော်တို့ပေးနိုင်တဲ့ advice ဆိုကျွန်တော်တို့အကုန်ပေးပါတယ်လို့ဟုတ်ကဲ့အဲ့နောက်မှာတော့ဂျပန်နိုင်ငံ Shichida Educational Institute ရဲ့ Vice President မှာ Shichida Educational Institute နဲ့ပတ်သက်တဲ့အကြောင်းများတင် जा ပို့ချပေးမယ်တင်ယိုးညွန့်နှံများနဲ့တင် जा ပို့ချမှုများကိုဗီဒီယိုဖိုင်များနဲ့ရှင်းလင်းပြောကြားပေးခဲ့ပါတယ်七田式教育は日本で約40年前に創始者七田誠が始めた教育法です幼児期ほどですね、七田式教育では幼児期ほど小さな大きな力を秘めているということをベースに働きかけをしています。例えば
数人ですね、オリンピックの選手としてここ数年来活躍をしているお子様もいらっしゃいます。また音楽、経営の視点で、さまざまなですね、世界に、たくさんのそういった、逸材が出ております。七田式教育を小さな時から受けておりますと、持っている本来持っている力を引き出すことができるので、天才的な力をいろんな人がですね発揮してくれることができます。もちろんこれは本部日本同様に、そして今海外で展開している世界全部共通なんですけれども、共通なプログラムをベースにですね、ミャンマーの子どもたちも、ミャンマーは英語なんですが、英語で、子どもたちにレッスンを取り組んでいきたいと考えています。サラビーアカナアシゼンやペイジャータドエデロミャネミバミャンマーတီလိုသမ ्या ကိုမေးမြန်းနိုင်စေဖို့အမေဖေကဏ္ဍကိုပြုလုပ်ပေးခဲ့ပါတယ်။အမမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါအမအနေနဲ့ပေါ့နော်ဒီအမရဲ့ကလေးဝတီရှိချီတာနိပညာနဲ့သင်ကြားတဲ့ကျောင်းမှာအမအနေနဲ့ဘယ်လိုဖြစ်ပြီးတော့ထားပစ်ခဲ့လဲဆိုတာလည်းပြောကြပေးပါဦး။ဟုတ်ဒီကျောင်းလေးဖွင့်မယ်ဆိုတာပေါ့เนาะဒီရပိုင်ရှင်ကိုဖြိုးဝေလှနဲ့အမအမျိုးသားနဲ့ကလည်းခင်နေပေါ့เนาะခင်တော့သူအစောကြီးတည်းကပြောပြထားတယ်ဒီကျောင်းလေးဖွင့်ပြမယ်နောက်ဒီပညာရေးစနစ်လေးကလည်းပညာရေးစနစ်အကြောင်းလေးလည်းသူပြောပြထားတာပေါ့เนาะအဲ့ထက်ကတော့စိတ်ဝင်စားနေတာပေါ့အမသားလေးကအခုဆိုရင်တနှစ်နဲ့လေးလရှိပြီပေါ့เนาะသူက6လတည်းကဒီပညာရေးကအဲ့လိုမျိုးစပြီးတော့သင်လို့ရတယ်ဆိုပြီးတော့ပြောထားတော့အဲ့ဒါနဲ့ဒီကျောင်းလေးဖွင့်ပြကောအမတို့စထားပြတာပါဟုတ်ကဲ့ကဲပါမအမဒီကလေးကိုလေဒီကျောင်းမှာထားပြထားတယ်ဆိုတော့ကို့အနေနဲ့ဒီနည်းပညာနဲ့ပတ်သက်ပြီးတော့အမြင်လေးကိုလည်းအကြသိပြစေ။အတားကတော့လေဟို result ကတော့ဘယ်လိုပြောရမလဲအမတို့လည်းထားကြည့်ဟိုနည်းနည်းကြာလာမှသိမှာပေါ့နော်အခုလောလောဆယ်တော့ဟိုအမအမြင်ကတော့ဘယ်လိုပြောရမလဲဒီဟာထားလိုက်တဲ့အတွက်ဟိုကလေးကိုတော့ပို့ပြီးအချိန်ပေးပြလာတယ်ဟိုလင်မယားနှစ်ယောက်လုံးပေါ့နော်အမေရောအဖေရောကလေးကိုပို့အချိန်ပေးပြလာတယ်ဟိုစော့ဖို့စဉ်းစားလိုက်ရင်တော့မှသူ့အတွက်သူ့ရဲ့ brain development ဖြစ်စေမဲ့နည်းလေးတွေကိုအမတို့သိလာတယ်ပေါ့ဒီကြောင်းထားရခြင်းအပြင်ဘယ်လိုလေးတွေစော့ပေးခြင်းချင်းသူအတွက်ကောင်းမလဲဆိုတဲ့ဟာလေးတွေပေါ့เนาะအဲ့လိုလေးတွေတော့အကျိုးကျေးဇူးလောလောဆယ်ရရပေါ့เนาะနောက်ပိုင်းဒီဟာတွေသင်တန်းတွေများလာတဲ့အချိန်ကျရင်လည်းကလေးအတွက်တိုးတက်လာတယ်ပြောင်းလဲလာတယ်ဖြစ်လာလိမ့်မယ်လို့လည်းအမမျှော်လင့်ပါတယ်ဟုတ်ပရိသတ်များခင်ဗျာအခုဆိုရင်ရှီချီရာမြန်မာကနေကျင်းပပြုလုပ်တဲ့ကလေးငယ်များအုံနောက်ဖွံ့ဖြိုးတိုးတက်စေတယ်ရှီချီရာပညာရေးနည်းစနစ်နဲ့ပတ်သက်ပြီးဆွေးနွေးပွဲအခမ်းအနားကိုပရိသတ်များသိရှိစေဖို့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေအခုလိုပဲရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ